အကိုဓာတ်နဲ့ထိုးမယ်လို့ဓာတ်အဲ့တော့အကိုကဆရောက်တွေကဟာခင်းအဲ့လိုပျော်နေတဲ့အချိန်မှာကွာရှင်းမတူလဲတဲ့ချက်ချင်းယုံကြည်ရပြောင်းအရင်အော်သွားအဲ့မူကတွေတကယ်ပြန်ကြည့်တဲ့အချိန်မှာကိုခံစားရဘာကိစ္စလဲကိုမမခင်ခင်ကြီးကအရင်တော့ဆိုရင်ကွာအကိုကိုမြင်တာနဲ့အကိုဆိုအဲ့လိုအာကိုတကြီးနဲ့ပြေးဖက်တာသိရမလားပြေးဖက်တယ်ပြီးရင်အကိုခင်ကြီးကြောက်တယ်ဆိုတာနဲ့အဲသိရမလားအဲခင်ကြီးအကိုခင်ပြန်တော့လည်းကွာအဲအဲအဲ့လိုမျိုးဆိုအဲ့ဒီအတန်လေးနဲ့ကိုနေကရအမူအရာလေးတွေကသဘောကျပြီးရမ်းချစ်တာလေအဲ့တော့အရင်နေမုန်းစရာကောင်းနေပြီနော်ပြောပြောကဲပြောပြောတမျိုးတော့မတင်နဲ့မမောင်ကတမျိုးတော့မတင်နဲ့ပေါ့အဲ့တော့ဟိုပါပေါ့တမျိုးတော့မတင်နဲ့မမောင်ကစိုးတာတွေကုံသွားပါပြီလိမ္မာတော့မှာပါတကယ်လိမ္မာတော့မှာတကယ်လိမ္မာပါဆိုတော့ပရိသတ်တွေအခုကြည်နေရတဲ့အပိုင်းတွေမှာဆိုသိမှာမမောင်ကခင်ခင်ကြီးကိုဘယ်လောက်ချစ်တယ်ဆိုတာအာပရိသတ်တွေသိမှာပါပြီးတော့အကုန်လုံးအထင်လွဲနေတာကြတော့မမောင်ကဒီခင်ခင်ကြီးအိမ်ကထွက်သွားတဲ့အချိန်မှာပြန်မလာဘူးဆိုပြီးလူတန်းအထင်တာမဟုတ်ဘူးပြန်လာခဲ့တယ်လို့အဲ့ဝိထုထဲမှာလည်းပါတယ်ကိုကိုတနာအောင်ပြန်ဖြေရအဲ့တော့ဝိထုထဲမှာလည်းပါတယ်မမောင်ကအဲ့ဒီနေ့တော့ကကျွန်တော်တို့ဒီမိုးတွေရွာပြီးတော့အဖေကခင်ခင်ကိုပြန်နှင်လွတ်တဲ့နေ့တော့မမောင်လည်းတကယ်ပြန်လာတယ်လာပြီးတော့မှဒီဘက်ချောင်းချောင်းချရကွာသူရေထဲကိုခုန်ဆင်းခဲ့နေဒီအဲ့ဒီအချိန်မှာမမောင်ကလည်းဟိုမှာရေကြီးလို့အဲ့ဒီဇရက်မှာအိတ်လိုက်ရတယ်ဆိုတော့အဲ့ဒီဥစ္စာကိုမနေ့ရအစီအမရှင်းပြသွားတယ်လေအကိုရောက်လာခဲ့တယ်နောက်နေ့မနေ့ရောက်လာတဲ့အချိန်မှာခင်ကြီးကကြောက်သွားတယ်ဆိုတော့အဲ့အတုံးကမောင်းပြန်လာခဲ့ပါတယ်လို့အဲ့ဒါကတမင်တကာလည်းမမောင်းဘူးပုံမောင်းအောင်ပေါ့အကိုကရိုက်မပြခဲ့တာမရပါဘူးအခုမှပါပန်းလို့ကြွေးနေရတယ်ဟာမရဘူးပြရအောင်ဟာဆွေးရဘူးဆိုပါစပ်တယ်နော်ဟာဒီလားအဲ့ဒါလေဟိုပါလေကွန်မန့်နေလိုက်ဖက်ကြည့်ရယ်ကိုကလေးအဲ့လိုဆဲတာကိုချက်တယ်အကိုကသူတို့ဆဲနေချက်နေတယ်အကိုလည်းဆဲကြပါဘူးဗျာဆဲတာမင်းရောအဲ့ဒါပါဖောက်ပြန်တော့ဖောက်ပြန်ပြီးတော့ညလုံးကောင်းရတယ်ခင်းတောင်းနေတော့ပဲတန်တယ်တို့အဲသိရမလားအဲပြီးလို့ရှိရင်တော့လည်းရှိသေးရဲ့မမောင်ဦးရယ်ပြင်မမြင်လို့ကမျက်ခွက်ကြီးတဲထိုးပါဆိုအဲ့ဒါလည်းအခုလည်းဟန်ဒုစင်ပါပြင်ကိုတွင်းရယ်ဟန်ဒုစင်ပါထိုးပါဆိုတော့ကျွေးအဲ့တော့အဲ့နေဩဒီငါတိကျဆောင်ကောင်းသွားတယ်ထင်ပါတယ်ပြင်မသွားရယ်ဟဲ့မဟုတ်အကိုအပြင်မတွင်းတော့ချစ်ကြပါလေအဲဘတ်စတက်ပြီးသွားနေရတယ်ဟန်ဒုစင်အပြင်မဖြစ်သွားရင်တို့ချစ်သွားကြဘာလို့ဆိုတော့တချင်းနေတောင်းရင်တကယ်လို့ဆိုမမောင်ဦးမစားဝတ်သွားတော့ကိုမတွေးရကြအခုကအဲ့တော့အပြင်တော့ရင်အဒုစင်ဝတ်စားလေးနဲ့အဲအဲ့လေကိုတူဝတ်စားလေးနဲ့အဲ့လိုလေးထွက်လာတော့မမောင်ဦးဝတ်ပြီးတော့ဝတ်စီတယ်မရှိဘူးကွာအဲမဖြစ်နိုင်ဘူးညီမလေးဒါလေးကိုကြီးကိုခေါင်းနေပါအောင်လုပ်နေညီမအိမ်ကထွက်တယ်ညာကျွန်တော်လည်းမြို့ကိုပြန်လာပြီအကူကတော့ပဲအားရအောင်လေကိုကိုဒုတိယတော့ပဲနှစ်ကားပဲရှိသေးရအောင်ဒါနဲ့ဆိုရင်ဆိုတော့လူရချက်တရားအများကြီးပဲဒါပေမဲ့လည်းပဲတကယ်ဝိုင်းရင်တရုတ်ဆောင်ကြီးပေါ့နော်အားလုံးရဲ့တွဲခေါ်မှုနဲ့အတူတူဆရာတို့ကိုကန့်တို့အကောင်လုံးရဲ့သင်ကြားမှုနဲ့အတူတူကိုတို့ဒီလောက်အခြေအနေလေးကိုပရိသတ်တွေလက်ခံတဲ့အခြေအနေလေးဖြစ်သွားခဲ့ပေါ့နော်ဆိုတော့အာကျေနပ်ပါတယ်ဒါတော့ကျေနပ်ပါရှင်းပါဆိုတာဒါရိုမန့်စ်အများကြီးပါတယ်ဒီခေါက်မှာကြောက်ဒါဖိုက်တဲ့နေယူဟာညော်လေးရေဟိုက်ပင်မှန်မှုကပုံများမဲ့တယ်ကြည်တိုင်းငိုနေရတယ်ပရိသတ်တော်မျိုးအကောင်ငိုနေရဘာလို့လဲဆိုတော့ဒီမမောင်မှုကနှစ်နှစ်ခွဲလောက်တွင်ခဲ့ရဆိုတော့အမှုရတစ်လုံးရှိတော်တော့မှာရင်ထဲမှာလေအဲ့တော့ character တစ်ခုအနေနဲ့အားကြောင့်တော့မမောင်ဦးပေးဆိုပြီးတော့အကွာထတ်ထောင်လိုက်တာ။ဘာလို့ဆိုတော့အဲ့ဒီမမောင်ဦးမူကအကွာတစ်တုံးပြောင်းမှာမို့တော့အကိုတည်ရအဲ့တော့အကိုစိတ်ကူးတွေဟန်ဒူးဆန်အနေနဲ့ကတော့ဘာသာရေးတွေလုပ်ပြီးအရန်လိမ်မာခဲ့ပြီးပြီ။ဆိုတော့မမောင်ဦး character ဝင်ပြီးရချင်းအဲ့မမောင်ဦးမူကမဖြောက်ချင်တော့အဲ့တော့တကယ်လို့ကိုယ်လို့အဲ့လိုမျိုးမကောင်းပြောလို့ရှင်မမောင်ဦးနဲ့သွားဆဲမယ်။အင်းမမောင်ဦးကမဖြစ်သေးပါဘူး။ဖြစ်ချင်တယ်လို့လို့အော်မရိုးတာနော်။တော့တော့မဖြစ်ပါဘူး။ဘာကိစ္စလဲကိုမမောင်ခင်ခင်ကြီးကအရင်တော့ဆိုရင်ကွာပရိသတ်တွေအရှိအပိုင်းတွေမှာကြီးခဲ့ဦးတယ်ပရိသတ်ဆိုသိတယ်။အကိုကိုမြင်တာနဲ့အကိုဆိုအဲ့လိုအာကိုတကြီးနဲ့ပြေးဖက်တာသိရမလားပြေးဖက်တယ်ပြီးရင်အကိုခင်ကြီးကြောက်တယ်ဆိုတာနဲ့အဲသိရမလားအဲခင်အဲ့ကိုခင်ပြန်တော့လည်းကွာအဲအဲ့လိုမျိုးဆိုတော့အဲ့ဒီအတန်လေးနဲ့ကိုနေကရအမူအရာလေးတွေကွာသဘောကျပြီးရမ်းချစ်တာလေ။ညတော့ရင်တော့ကိုင်ဘယ်လိုဖြစ်ကွာဘူးသူကအင်တာဗျူးပြရလားအကိုကြီးပြေးတယ်တော့ဒီဘေးကညီမလေးတို့ဖြစ်နေဆိုတော့အင်းပြောတာနဲ့ညီမလေးအဲ့လိုဖြစ်နေမလားအဲ့တော့ပြေးတဲ့တို့အဲ့ဒါပါထည့်ပြီလားဆိုတော့အဲ့မှာအဲ့လိုဘယ်လိုပြောရမလဲအဲ့ဒီအဲမူအတိုင်းပဲအကိုကိုဒီပြန်လာပြီးတော့တွေ့တဲ့အချိန်မှာကွာစဉ်းစားကြည့်နှစ်ပေါင်းများစွာသူ့အချင်းကရဲရင်ချင်းတို့ကျွန်တော်လို့ဆိုတော့အထည့်ပြီလားပြေးတဲ့တို့ဆိုတော့အဲ့ကကျွန်တော်ဘယ်လိုလဲအဲ့ကကျွန်တော်ကွာအဲ့ဒီအချိန်မှာဘယ်လိုဖြစ်လဲဆိုတော့ဒီခင်ခင်ကြီးကကိုယ်အတူတူချစ်တုံးကအချိန်လိုပဲငါ့အောင်များတွေ့ခင်ခင်ကြီးကငါ့ကိုပြေးပြီးဖတ်မှာပါလို့ဆိုပြီးတော့အကိုကတွေးပြီးတော့ခင်ကြီးကိုပြန်လာရှာတာရှာတဲ့အချိန်မှာပဲဘာဖြစ်သွားလဲဆိုတော့အကိုဓာတ်နဲ့ထိုးမယ်လို့ဓာတ်လေအဲ့တော့အကိုကဆရောက်တွေကဟာခင်အဲ့လိုပျော်နေတဲ့အချိန်မှာကွာရှင်းမတူလဲတဲ့ချက်ချင်းယုံကြည်ရပြောင်းအရင်အော်တော့အဲ့ဒီမူကတွေတကယ်ပြန်ကြည့်ရတဲ့အချိန်မှာကိုခံစားရတယ်ဆိုတော့အဲ့ကကြောင့်
အဲ့လိုမျိုးကိုအရန်ချစ်တဲ့သူကိုအရန်ကိုရင်ခွင်နဲ့ပြေးဝင်ပြီးတော့မှအာကိုကြီးနဲ့ဖက်ငိုလိမ့်မယ်လို့ထင်တာဒါပေမဲ့ကိုကမုန်းသွားတယ်ဘာလို့ဆိုတော့ကိုကလည်းအမှန်တမ်းပြောရင်တော့အကိုလည်းမှားတာပါပါတယ်အာဘယ်လိုပြောမလဲခင်းစီကိုတန်းပြန်ရမယ်အချိန်မှာဟိုပြန်တော့ရောက်လာခဲ့တဲ့အချိန်မျိုးဒါပေမဲ့လည်းပဲအကိုကမန္တလေးကိုလိုက်သွားသေးတာဟိုအင်မီမြန်းစီကိုလိုက်သွားသေးတာဆိုအိမ်သွားလည်းလိုက်တာဆိုအဲ့ဒါအဖြစ်ဖြစ်သွားအဲ့ကြောင့်လည်းနောက်နှားရပါတယ်မမောင်တို့အေးဗောမနေ့အဲ့ဒီဓာတ်နဲ့ထိုးစရာမလိုအသေးကောမျက်လုံးအကြည့်တစ်ချက်လေးနဲ့စိမ့်လိုက်တာနဲ့ကိုယ်ရယ်ဟုတ်တယ်ကောင်းတယ်အဲ့မျက်လုံးကြည့်ကိုယ်ကိုချစ်တဲ့သူတယောက်ကွာစဉ်းစားကြည့်ပြိတိုက်နေစရာကြီးကိုချစ်တဲ့သူတယောက်ကလေကို့ဓာတ်နဲ့ထိုးစရာမလိုကို့ကို့အမြဲတမ်းချစ်ခင်ပြီးကို့ကိုဖတ်တွဲပြီးမှနန်းရှုံနေသူတယောက်ကကို့အဲ့လိုကြည့်ပြီးမှအဲ့လိုလှုပ်လိုက်တာနဲ့ကိုအသေးကောရယ်ရှင်ခဲ့နောက်တော့ကောင်းရမရရသမီးဖြစ်နေပြီအာရှင်နားလဲလားဟုတ်ပါပြီကဲအခုကတော့ဆဲရမယ့်အချိန်မှာဆဲတာဆဲအခုကလေဝန်းတာပါပါဆရာအခုဆဲဆဲတယ်ဆိုတော့အခုဒါဒီမမောင်ဦးဆိုပြီးတော့အခုမြင်သွားကြလို့အဲကြောင့်အခုရဲ့စူးစမ်းမှုလေးဒါဖြစ်ထွန်းတယ်လို့အခုကမြင်ပါတယ်အဲ့တော့ဆရာသမားတွေအကုန်လုံးရောတင်ကြခဲ့ကြတယ်လက်တွဲခေါ်ကြရနော်ဆရာသမားတွေအကုန်လုံးပြီးတော့ခင်းကြီးတို့ရောပေါ့အခုတကယ်ကိုဘေးနားမှာရှိခဲ့ကိုကြော့မအောင်လို့နော်တူတာအောင်လို့အကုန်လုံးကိုတကယ်ကျေးဇူးတင်ပါတယ်လိုက်လေရှင်တွေကပြီးတော့အားပေးကြတဲ့ပရိသတ်တွေအကုန်လုံးတကယ်ကျေးဇူးတင်ပါတယ်လို့အဲ့တော့အရှိပိုင်းကိုမိသွားခဲ့တယ်ဆိုရင်တော့မှပဲအဲ့မှာကျွန်တော်တို့ပြန်ရှာပြီးကြည့်ပြီးတော့ပြန်ပြီးဆက်ပြီးကြည့်ကြပါလို့ပြောချင်ပါတယ်ခင်ဗျာအဲ့တော့အာနောက်တစ်ခါရဲ့ဖို့ပေါ်လာပါပြီအဲ့ဒါအခုကမမဦးနဲ့မောင်ဦးနဲ့တွေ့ပါမယ်လို့ဆွေပြည်တန်ဆွဲစကားလေးရဲ့ဖို့ရှိပါတယ်ခင်ဗျာအားပေးကြပါဦးတွေ့တော့